ခြေစူးပြုတ်ပြီးတော့မှလူငယ်တွေကိုလမ်းဖွင့်ပေးကြရအောင်လူငယ်တွေမိမိအိမ်မက်မိမိအနာဂတ်မိမိအလားအလားမိမိကံကြမ္မာတွေကိုကောင်းတဲ့ထက်ကောင်းမွန်လာအောင်ဖွံ့ဖြိုးတဲ့ဖွံ့ဖြိုးလာအောင်တို့တွေရဲ့အိမ်မက်တွေကိုအကောင့်တဲ့ဖောင်းနိုင်ဖို့ဤမျိုးစုံနဲ့အခြေအနေမျိုးစုံကိုကျွန်တော်တို့ဖန်တီးပေးပြီးတော့မှသူရဲ့အနာဂတ်တောက်ပါတဲ့အနာဂတ်လှပါတဲ့အနာဂတ်အမှတမစိတ်ဝင်စားဖို့ကောင်းပြီးတော့မှစัจ java လာနဲ့တတော်အားလုံးအကျိုးပြုနိုင်မဲ့အဖွဲ့အစည်းတစ်ခုတည်ထောင်ဖို့လို့ငါလူငယ်တွေကိုနေရာပေးရအောင်အချိန်ပေးရအောင်လမ်းထင်ပေးရအောင်လမ်းဖောက်ပေးရအောင်ဖောက်ထွက်စေခြင်းနဲ့လူငယ်တွေကိုဖောက်ထွက်စေခြင်းပါတယ်လူငယ်တွေမိမိဘဝမိမိဂျမမိမိသမိုင်းမိမိအိမ်မက်အနာဂတ်မြင်ကွင်းကျယ်တွေကိုကြဲကြဲပြန့်ပြန့်ရိုးရိုးရှင်းရှင်းနဲ့ထက်ထက်မြက်မြက်နဲ့အားရှိပါရှိနဲ့ပတ်ဝန်းကျင်ကိုမကြည့်ဘဲနဲ့ရိုးရှင်းတဲ့ဘဝမိမိရဲ့ကိုယ်ပိုင်တန်ဆင်လေးနဲ့အယိုးရှင်ဆုံးဖောက်ထွက်ရအောင်ဖောက်ထွက်ပြီးတော့မှလက်ရှိပတ်ဝန်းကျင်ပုံစံခွက်ထဲမှာအယူဝါဒဟောင်းအသွေးခေါဟောင်းတွေ doctrine တွေ dogma တွေခေတ်ကာလနဲ့တဟဇာတမဖြစ်တော့တဲ့လူတွေခေကာလနဲ့တဟာစာတမဖြစ်တော့တဲ့အခြေအနေတွေအသွေးခေါ်တွေယူဝါရတွေတုံတင်ချက်တွေခံယူချက်လေးတွေအားလုံးတွေကိုခွာချတင်ပုံးချီပြီးတော့မှတာရွိတ်ကောင်းမွန်တဲ့အနာဂတ်တာရွိတ်ကောင်းမွန်တောက်ပတဲ့မနှက်ဖြန်ကိုဖန်တီးကြပါစို့ဖန်တီးကြရအောင်အကောင့်တကအကောင့်ဆုံး version တွေနဲ့မိမိဘဝကိုမိမိရဲ့စိတ်တိုင်းပုံစံနေနဲ့ပုံတွင်းထုစစ်ကြရအောင်လူငယ်တွေနောင်တမရစေချင်ဘူးလူငယ်ဖြစ်တဲ့အချိန်မှာလန်းလန်းဆန်းဆန်းတက်တက်ကြွကြွနဲ့နိုးနိုးကြွကြွလေးနဲ့အယားယားမှာ ready ဖြစ်အောင်ပြင်ဆင်ထားကြရအောင်လက်ရှိကဘာမှာ23ရာစုပြီးတော့မှ ID kit ဖြစ်သွားပြီ ID kit ကနေမှာ AI kit ဖြစ်သွားပြီမဟာစိန်ခေါ်မှုအကြီးကြီးကလူငယ်တွေရှေ့မှာစောင့်စားနေပါတယ်အဲ့စောင့်ဆိုင်နေတဲ့အရာကိုအကောင့်တကအကောင့်ဆုံး version နဲ့ကင်တယ်ဖြည့်ရှင်းနိုင်ဖို့ကြော်လွားနိုင်ဖို့ပြင်ဆင်ကြရအောင်လက်ရှိကြုံတွေ့နေရတဲ့ဖြစ်ပျက်နေတဲ့ကဘာမြေကြီးပြောင်းလဲမှုမြန်ဆန်လို့နဲ့ပြောင်းလဲမှု rocket တွေနဲ့ tesla တွေနဲ့ပြောင်းလဲမှုမြန်ဆန်လို့နဲ့စိန်ခေါ်မှုမျိုးစုံကြုံတွေ့နေရတဲ့အချိန်မှာလူငယ်တွေဘလို့ပြင်ဆင်ထားလဲအနာဂတ်မိမိရဲ့မနှက်ဖြန့်တဲ့မိမိရဲ့အနာဂတ်ဘလောက်ထိပြင်ဆင်ပြီးပြီလဲဘလောက်ထိဖောက်ထွက်ဖို့ပြင်ဆင်ပြီးပြီလဲဖောက်ထွက်ဖို့အလို့ငါပုံစံခွက်ထဲကထွက်ဖို့အလို့ငါတက်တုံတက်တာနယ်ပဲကနေပြီးတော့မှတက်တုံတက်တာဇုံကနေပြီးတော့မှပေါ့ထွက်ဖို့ဒီနေ့ဘလောက်ထိပြင်ဆင်ပြီးပြလဲဘလောက်ထိတာစုပြီးနေပြီလဲလူငယ်ရေအဲ့ရကနေနိုးထလိုက်ပါအဲ့ရကိုအရင်တင်းလိုက်ပါမိမိကိုယ်ကိုအရင်ပြုတ်ပြုံပြောင်းလဲပလိုက်ပါပေါ့ဝင်းချင်းကိုကဘာကိုမိသားစုကိုပြောင်းလဲချင်းရင်မိမိကအစပြုတ်ရပါမယ်အရာရာကမိမိကအစပြုတ်ရပါမယ်တကဘာလုံးတမိသားစုလုံးတနိုင်ငံလုံးတလောကလုံးဒီဩဃာတတစ်ခုလုံးအားလုံးကိုပြောင်းလဲပြုတ်ပြင်ဖို့အလို့ငါတယောက်ချင်းတယောက်ချင်းစီမိမိဘဝကနေပြီးတော့မှအစပြုရမှာဖြစ်ပါတယ်လူငယ်တွေမိမိအနာဂတ်အိမ်မက်တဲ့ဖောက်ထွက်ကြပါအာမနာပါနဲ့မဆောက်ပါနဲ့လူကြီးတွေကိုအာမနာပါပဝန်းကျင်ကိုအာမနာပါနဲ့ဘ ᱹ ဒုကိုမှအာမနာပါဘ ᱹ ဒုမျက်နှာမှမထောက်ပါနဲ့တတ်တိရှိရှိနဲ့ကြောင်ကြောင်ထင်းထင်းလွတ်လွတ်လပ်လပ်နဲ့ဖောက်ထွက်ကြစမ်းပါဘာဖြစ်လို့လဲဆိုတော့အနာဂတ်မှာကျွန်တော်တို့ကြုံတွေ့နေရမယ့်စင်ကောင်မှုပေါင်းများစွာရှိပါတယ်ဒီຢာတွေကိုအကောင့်အမှုဆုံးကင်တွယ်ဖြည့်ရှင်းနိုင်ဖို့ရဲရဲဝုန်းဝုန်းနဲ့ကြော်ဖြတ်နိုင်ဖို့ကြော်လွားနိုင်ဖို့နဲ့မိမိရဲ့ဘဝရဲ့မိမိရဲ့အရေးချင်းတွေအစွမ်းစလေးတွေမိမိရဲ့အလားအလာတွေကောင်းတဲ့ကောင်းအောင်ဒီနေ့လူငယ်တွေဘယ်လောက်ထိပြင်ဆင်ပြီးပြီလဲနောင်တော့မရလေအောင်အခါခါအချင်းချင်းနောင်တမရလေအောင်လူတွေကိုအပြစ်မတင်ရလေအောင်ပတ်ဝန်းကျင်ကိုအပြစ်မတင်ရလေအောင်မိသားစုတွေအတိုင်းဝိုင်းတွေလုံပေါ်ဆောင်မတ်တွေတငယ်ချင်းမိဆွေများကိုအပြစ်မတင်ရလေအောင်ဒီနေ့လူငယ်တွေဘလောက်ထိပြင်ဆင်ပြီးပြီလဲမိမိဘဝတို့မိမိအနာဂတ်အိမ်မက်တို့ဘလောက်ထိတာစုနေပြီလဲဘလောက်ထိဆက်ရထက်တာမှုရှိပြီလဲဒီနေ့ကျေးဇူးပြုတော့လူငယ်တွေကိုနေရာပေးချရအောင်လူငယ်တွေကိုယ်တိုင်လည်းကျေးဇူးပြုပြီးဖောက်ထွက်ကြစမ်းပါမိမိဘဝမိမိရဲ့အနာဂတ်ပန်းတိုင်အတွက်လက်ရှိလိုချင်သောအရာအနာဂတ်တို့လိုချင်သောအရာစီးပွားရေးမှာ relationship မှာမိသားစုမှာကောင်းကျိုးဖြစ်ထွန်းစေမယ့်အလားအလာတွေမှာဘယ်လိုနည်းပယ်မှာဘယ်လိုပုံစံနဲ့ဘသူကဘလောက်ထိကုခတ်ကြမလဲဒီနေ့လူငယ်တွေပြင်ဆင်ကြပါ
မိသူတဆုံတယောက်ရဲ့ control မှုချုပ်ကိုင်မှုခြေလှယ်မှုအောက်မှာမနေစမ်းပါနဲ့ယုံထက်ပါထက်လာရဲ့စမ်းပါပုံစံခွက်ထဲမှာမိယိုဖရာထုံနှန်းစင်လာအတိုင်းလှုပ်ထုံလှုပ်နီးလှုပ်ယိုလှုပ်စင်ဖြစ်တိုင်းဘတော်မှမနေပါနဲ့ဖြစ်ကလေးစမ်းဖြစ်တဲ့ဘဝကနေမယ်ဆိုရင်တော့ဖြစ်ကလေးစမ်းဘဝပဲဖြစ်သွားလိမ့်မယ်အနာဂတ်သာ၍ဝေဝါနေဦးမှာဖြစ်ပါတယ်အနာဂတ်သာ၍ဝေဝါနေစေဖြစ်တဲ့အချိန်မှာအနာဂတ်ကပိုပြီးတော့မှမေးမိန်သွားလိမ့်မယ်ตาย่วยตอกปาเดอลิ้งหยองทุ้นตอกนี่เดอลิ้งหยองต้านนี่เดอนาคตกูตริฐามีเยตาเนดินี่ลุงเงรีอเนเนบาผิดลุต้งซ้ายนี่มาแลบาผิดลุฉีตงฉะตงผิดนี่มาแลปวนจิงกะโหรงกะอายุสรีด็อกทรินี่ด็อกมารีเลชิปกรีอเนทามีปีอเนทาเนเลชิอเนทาเนတဟဇာတာမဖြစ်တော့တဲ့အရာတွေအားလုံးဒီကိုဒီနေ့လူတွေဖြစ်ဖြစ်ပတ်ဝန်းကျင်ဖြစ်ဖြစ်ဘယ်လူဘယ်ဝါဖြစ်ဖြစ်ဘယ်အရာပဲဖြစ်ဖြစ်အာမနာတာဒီနေ့ဖောက်ထွက်လိုက်စမ်းပါမိမိအားရှိသမျှယုံထွက်လိုက်စမ်းပါချေဆုံးပစ်ဒုံးဆိုရင်တိုက်ကြားဆိုကိုက်စမ်းပါမိမိဘဝတနောင်တမရစေခြင်းလုံးလုံးဒီနေ့လူငယ်တွေကိုတိုက်သုံးမရစေလူကြီးတွေကိုလည်းကျွန်တော်တောင်းမှမရစေလူငယ်တွေကိုအနေအားပေးရအောင်အချိန်ပေးရအောင်ယုံကြည်မှုပေးရအောင်ဂုံပြုတ်ကြချင်းမွန်ကြအောင်အားပေးကြအောင်လူငယ်တွေကိုနေရာပေးကြရအောင် support ပေးကြရအောင်ညီမျိုးစုံနဲ့လှလှမိတဲ့လောက်လေးနဲ့တည်တဲ့လောက်မှတ်တဲ့လောက်လေးနဲ့လူငယ်တွေကိုနေရာပေးကြရအောင်လူငယ်တွေကိုမိမိဘဝမိမိအခြေနှဆုံးမိမိစိတ်ကြိုက်ပုံစံပုံသွင်းခိုင်းရအောင်မိမိဘဝအကောင်းတကအကောင်းဆုံးဖြစ်သွားအောင်ထုစစ်ပုံပေါ်ဖို့ကျွန်တော်တို့အခွင့်ပေးကြရအောင်လူငယ်တွေကိုမနှမျောပါနဲ့မသားစီကြပါနဲ့မချုံအောင်ကြပါနဲ့မချဲလေကြပါနဲ့မူရီဘာရီကေလေးနဲ့မချုံအောင်ကြပါနဲ့တော့ပုံစံခွက်ထဲမှာပုံစံဟောင်းထဲမှာတဝဲဝဲလည်နေမဲ့လူငယ်တွေကအနာကဝေဝါနေဥမှဖြစ်ပါတယ်ဒီနေ့စိန်ခေါ်မှုပေါင်းများစွာကကျွန်တော်ပတ်ဝန်းကျင်မှာအလူအလိမ့်ကျွန်တော်တို့တွေကိုတဏီမဟုတ်တဏီတစ်ချိန်မဟုတ်တစ်ချိန်တနေရမဟုတ်တနေရတယောက်မဟုတ်တယောက်မမျော်မှန်းထားတဲ့အချိန်မှာမမျော်မှန်းထားတဲ့နေရာမှာမမျော်လင့်တဲ့ပုံစံနဲ့ကျွန်တော်တို့ကြုံတွေ့နေရတဲ့စိန်ခေါ်မှုမျိုးစုံကိုအကောင့်တကအကောင့်ဆုံးအနေနဲ့ရင်ဆိုင်ဖြည့်ရှင်းပြီးတော့မှအဖြေရှာဖို့အတွက်ဖောက်ထွက်နိုင်ဖို့လူငယ်တွေကိုလွတ်လွတ်လပ်လပ်ရဲရဲဝုန်ဝုန်နဲ့ဒီနေ့မိမိရဲ့ပုံစံခွက်ကနေထွက်ကြရအောင်ကျေးဇူးပြုပြီးတော့မှလူငယ်တွေနှိုးထချစမ်းပါကျေးဇူးပြုပြီးတော့မှလူငယ်တွေနေရာပေးကြရအောင်လူငယ်တွေကိုယ်တိုင်လည်းမိမိကိုယ်တိုင်မိမိတမိုင်းမိမိရဲ့အနာဂတ်အိမ်မက်မိမိရဲ့ဘဝမိမိကံကြမ္မာကိုအကောင့်တကအကောင့်ဆုံးဖြစ်အောင်ဖန်တီးကြစမ်းပါထူးစစ်ကြစမ်းပါဇွဲမလျှော့ပါနဲ့ကြိုးစားပါချိန်မှများစွာမားလိမ့်မယ်အမားမရှိတဲ့လူတွေကဘတော့မှမကြိုးစားဘူးတော့သူဖြစ်ပါတယ်ကြိုးစားပါမှားပါအမားကနေတင်ယူပါလေ့လာပါမနေ့အထက်ဒီနေ့တာအောင်နေပါဒီနေ့ထက်မနေ့ဖြန်တာအောင်နေပါကိုယ်တမိုင်းကိုရေးကြစမ်းပါလွတ်လွတ်လပ်လပ်နဲ့ခြေစုံပြစ်ကိုလိုက်ကြစမ်းပါဘဒုမျက်နာမှမထောက်ပါနဲ့ဘဒုကိုမှအာမနာပါနဲ့တနေ့အကြမိမိကိုယ်တိုင်ဒီနေ့ဆုံးရှုံးရလိမ့်မယ်မိမိအနာဂတ်မိမိဘဝမိမိတမိုင်းအထက်တော်ဝရှိဆုံးပုဂ္ဂိုလ်ကမိမိကိုယ်တိုင်ဖြစ်ပါတယ်ဘယ်လူဘယ်ဝါကူမှဒီနေ့အားနာမဲ့လူတွေအားနိုင်မဲ့အဖွဲ့အစည်းအတိုင်းဝိုင်းတွေကကျွန်တော်တို့ကိုတနေ့ကျရင်တာဝန်ယူတာဝန်ခံပေးမှာမဟုတ်ပါဘူးလူတယောက်ချင်းတယောက်ချင်းစီမှာမိမိဘဝရဲ့ကောင်းရာကောင်းကျိုးတိုးတက်ရာတိုးတက်ကြောင်းတက်ရာမှာတက်ရာမိမိကိုယ်တိုင်မှာတာဝန်ရှိပါတယ်မိမိကိုယ်တိုင်မှာအလားလာရှိပါတယ်မိမိကိုယ်တိုင်မှာအင်အားတွေအရေးချင်းတွေရှိပြီးသားဖြစ်ပါတယ်လုံလောက်တော့အရေးချင်းလုံလောက်တော့အစွမ်းပကားတွေလုံလောက်တော့ energy တွေလုံလောက်တော့အလားအလာတွေလူတိုင်းလူတိုင်းကိုစီကိုငေါမွေးကလေးကိုစัจကြဝဠာတွေကဖရားတွေကပေးပြတာဖြစ်ပါတယ်ဒီနေ့ယုံယုံကြည်ကြည်နဲ့ခြေဆုံးပြစ်ကိုခတ်လိုက်စမ်းပါနောင်တဆိုနောင်မရလေးရှိပါတယ်နောင်တမရလေးအောင်အကျိုးဖြစ်ထွန်းစေမဲ့အရာကိုတစုံတရာလေးပဲဖြစ်ဖြစ်တည်တည်မောမောကစအစပြုတ်လိုက်စမ်းပါ Done is better than perfection အစပြုတ်ခြင်းတွေပြည့်ပြည့်စုံခြင်းနဲ့တာဝေးကောင်းပါတယ်လူတိုင်းလူတိုင်းမှာမိမိဘဝမိမိရဲ့ကောင်းခြင်းဆိုခြင်းအရာအလုံးတည်းမိမိမှာတာဝန်ရှိပါတယ်ဘယ်သူဘယ်ဝမိမအတိုင်းဝဲဆွေမျိုးတိုင်းဝဲဘယ်သူကမှတာဝန်မရှိပါဘူးမိမိကိုယ်တိုင်တာဝန်ယူမှုတာဝန်ခံမှုအပြည့်အဝနဲ့ယုံယုံကြည်ကြည်နဲ့ချီတုံချတုံမထားတော့ဘဲနဲ့ရှေ့ဆိုင်လိုက်စမ်းပါဆက်ဘင်းတဘင်းကိုစီးတဲ့ချိန်မှာအဲ့ဆက်ဘင်းကိုစီးနေတဲ့လူကဘယ်ညာမရင်ရင်တော့အောင်ရှေ့ကိုတေချာကြည့်ပြီးတော့မှခြေနဲ့နင်းပြီးတော့လက်နဲ့ကင်ပြီးတော့မိမိရဲ့ရှေ့အနာကလမ်းကိုမနာမနေဆက်နေနေမှတာအဲ့ဆက်ဘင်းကခရီးရောက်မှာဖြစ်ပါတယ်မိမိဘဝတဒီနေ့ဘလောက်ထိပြင်ဆင်ပြီးပြီလဲအနာကတော့ဘလောက်ထိပြင်ဆင်ပြီးပြီလဲကဘာအတွက်မိသားစုတဲ့မိမိအတွက်
တော်များအားလုံးအတွက်စัจ java လာတော့ဘလောက်ထိပြင်ဆင်ပြီးပြီလဲဒီနေ့လူငယ်တွေတယောက်နဲ့တယောက်မနှိုင်းရှင်ကြပါနဲ့တယောက်နဲ့တယောက်မနှိုင်းရှင်ကြပါနဲ့မိမိရဲ့ဘဝကိုမိမိကိုယ်တိုင်ပဲအကောင်းတကအကောင်းဆုံးအလှဆင်ကြပါနောင်တဆိုနောင်မရလေးရှိပါတယ်ဘယ်သူတဆုံတယောက်နဲ့မှမနှိုင်းပါနဲ့လူကြီးတွေလူငယ်တွေကိုမိမိသားသမီးတွေလူငယ်တွေကိုတငယ်ချင်းတွေနဲ့အပေါင်းအသင်းနဲ့မနှိုင်းပါနဲ့လူတယောက်ချင်းတယောက်ချင်းစီမွေးကြတဲ့ကောမိမိရဲ့ဘဝမိမိအနာဂတ်တွေမိမိမှာမရွေးချယ်ပိုင်ခွင့်ရှိပါတယ်သူတို့ရဲ့စန္ဒမပါဘဲသူတို့ရဲ့သဘောတူညီချက်မရှိလူငယ်တွေကိုအမိတ်မပေးပါနဲ့မချယ်လေကြပါနဲ့မရှုပ်မချုပ်ချယ်ကြပါနဲ့သူတို့ကိုလွတ်လပ်ပိုင်ခွင့်ပေးပါသူတို့ရဲ့ဘဝသူတို့ရဲ့ကံကြမ္မာသူတို့ရဲ့တမိုင်းသူတို့ကိုယ်တိုင်ပဲဆုံးဖြတ်ပါစေဖန်တီးကြပါစေချုပ်ချယ်လို့ရင်နောင်တရကြလိမ့်မယ်နောင်တအချစ်ချယ်ရကြလိမ့်မယ်ဒါကြောင့်ဒီနေ့တယောက်ချင်းတယောက်ချင်းစီမှာအရေးကြီးနေရှိပါတယ်အလားအလာတွေရှိပါဖြစ်ထွန်းနိုင်တဲ့အနေအထားတွေအပြည့်အဝရှိပါတယ်ဒီဟာတွေအသက်ပြန်သွင်းကြရအောင်အတိမတ်ပြန်ပြုတ်ကြရအောင်တယောက်နဲ့တယောက်အတိမတ်ပြုတ်ကြရအောင်မပြန်ကြရအောင်မိမိပန်းနိုင်ကမိမိပြန်ကြရအောင်ဘဝမှာမိမိရဲ့ပြန်မဲ့ကမိမိကိုယ်တိုင်ပဲဖြစ်ပါတယ်လူတွေနဲ့ပြန်တာလူတွေနဲ့နိုင်ရှင်ပြတာပင်ပန်းလုံးမကြီးပဲအမတမပင်ပန်းပါတယ်အမပန်းမဝင်လေးပါတယ်ဒီနေ့လူငယ်တွေတရိဝရိယနဲ့အတိတရားကပ်ပြီးတော့မှအရာရာကိုမိမိကိုယ်တိုင်ဖန်တီးကြပါလွတ်လွတ်လပ်လပ်ဖန်တီးကြပါစိတ်တမကြပါနဲ့ဖြစ်ပြက်နေတဲ့ကဘာမှာဖြစ်ပြက်နေတဲ့အရာအလုံးကောင်းချင်းဆိုးချင်းအမျိုးစုံအလုံးတွေကိုကိုဘလို့တုံ့ပြန်တယ်လေကိုဘလို့နားလဲတယ်လေကိုဘလို့အဓိပ္ပာယ်ပြန်တယ်လေကိုဘလို့အဓိပ္ပာယ်တတ်မှတ်တယ်လေအဲ့ပုံမှာမူတည်ပါတယ်ကံကောင်းပြီးသားဘာမှမမွေးပါဘူးကံဆိုတော့အလုတ်ဖြစ်ပါအလုတ်စူးစားတဲ့လူတွေအလုတ်စူးစားတဲ့ခက်အလုံးမှာစီစနစ်ကြကြနဲ့ဓမ္မအဋ္ဌံကြကြနဲ့ပြပြရေးရေးလုံးမဲ့ခက်ဖြစ်ပါလေ။နောင်တမရလေအောင်ဒီနေ့အစပြုလိုက်စမ်းပါ။တေးသေးမမကစားအစပြုလိုက်စမ်းပါ။ Thousands miles begin with a step. မိုင်ပေါင်းထောင်ပေါင်းများစွာရီကခြေတလန်းကအစပြုပါလေ။အစပြုဖို့ဖွံ့ဖြိုးဖို့တိုးတက်ဖို့လေ့လာသင်ယူဖို့ဘတော်မှအသက်ကြီးတဲ့ငယ်တွေမရှိပါဘူး။နောက်ကျတယ်ဆိုတော့မရှိပါဘူး။ကြရှုံးတယ်ဆိုတော့လည်းမရှိပါဘူး။ဒီနေ့အရာရာကတန်ဖိုးရှိပါတယ်တန်ဖိုးရှိတဲ့အချိန်လေးကိုတန်ဖိုးရှိတဲ့နိုင်စက်ကံပိုင်းလေးတွေကိုတရက်တရက်တနေ့တနေ့တစ်ချိန်တစ်ချိန်ကိုအကျိုးရှိရှိတန်ဖိုးရှိရှိနဲ့နှောင်တမရလေလူငယ်တွေဖောက်ထွက်လိုက်စမ်းပါဖောက်ထွက်လိုက်စမ်းပါတတိရှိရှိရဲရဲကိုဖောက်ထွက်လိုက်စမ်းပါဒီနေ့မိမိဘဝတဲ့မိမိမှာတကိုးတွေပါဝါတွေအစွမ်းစတွေတန်လိုက်ကြတော့ဖြစ်ပါတယ်လုံနိုင်စွမ်းတွေကိုင်နိုင်စွမ်းတွေစွမ်းပကားတွေအပြည့်အဝရှိပြီးသားဖြစ်ပါတယ်ယုံကြည်လိုက်စမ်းပါရှေ့ဆက်လိုက်စမ်းပါနောက်မလှည့်ပါနဲ့ဘတော့မှနောက်မလှည့်ပါနဲ့ခဏခဏမားပါဘတော့နောက်တော့ပြန်မဆုတ်ပါနဲ့ဖြည်းဖြည်းချင်းသွားပါဘတော့မှနောက်မဆုတ်ပါနဲ့ရှေ့ကိုပဲဥတည်ပြီးတော့မှခရီးဝဲကိုကြည့်စမ်းပါလူငယ်တွေအားလုံးတောင်းဆိုချင်ပါတယ်